ကဲတပည့်ပါလားရှင်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်လည်းမကောင်းမင်းသူပါအဲ့တော့ကျွန်တော်ဒီလိုမျိုးဗီဒီယိုကိုအရင်တော့လည်းတပူပါတယ်ဒီနေ့ဗီဒီယိုကတော့2021အတွက် update ဗီဒီယိုလေးဖြစ်ပါတယ်အဲ့တော့တင်ကဓာတ်ပုံကိုဝါသနာပါတယ်ကင်မရာတွေရဲ့တာကိုဝါသနာပါတယ်စိတ်ဝင်စားတယ်ဒါပေမဲ့ဘယ်ကနေစမလဲမသိဘူးဘာအရင်ဝယ်မလဲမသိဘူးဘာဒီလောက်အောင်လဲမသိဘူးဆိုလို့ရှိရင်ဒီဗီဒီယိုကတင်တော့ဖြစ်ပါတယ်အဲ့တော့တော်တော်များတော့မတိကြသေးဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ဓာတ်ပုံရိုက်ဖို့အတွက်ဆိုလို့ရှိရင်ပထမအဦးဆုံးလိုအပ်တာဘာလဲဆိုတော့ကင်မရာဖြစ်ပါတယ်အဲ့တော့ဒီကင်မရာကြီးရွေးချယ်တဲ့အချိန်မှာအဓိကပြောချင်တာအချက်နှစ်ချက်ရှိပါတယ်အဲ့တော့စဉ်းစားမှာကိုကကင်မရာကိုပေါ့ပေါ့ပါပဲကင်ကျင်တယ်အပျော်တန်းတော့ပဲရိုက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တစ်ခုရွေးရမယ်သို့မဟုတ်ကိုက professional ဆန်ဆန်သွားချင်တယ်နောက်ပိုင်း upgrade လေးလုပ်ချင်တယ်ကင်မရာဂီယာများများအောင်လည်းလိုချင်တယ်ဆိုလို့ရှိရင်တော့တလန်းကိုစဉ်းစားရမယ်အဲ့ပထမတလန်းအရင်ပြောကြည့်အောင်ကိုကပေါ့ပါပဲကင်ရန်ဆိုလို့ရှိရင်ရွေးချယ်တာတစ်ခုရှိတယ် point and shoot camera ဆိုတဲ့ဒီကင်မရာလေးပေါ့နော်ကင်မရာတိတ်တိတ်လေးပေါ့ပါပါလေးအဲ့လိုမျိုးကင်မရာတွေဝယ်လို့ရပါတယ်ဥမာ Sony ZV-1 လိုမျိုးကင်မရာသို့မဟုတ် Sony RX100 Mark 5 Mark 6 Mark 7အဲ့လိုမျိုးကင်မရာပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ပေါ့ပါပါပဲပြီးလို့ရှိရင် function လည်းအများကြီးပါတယ်အဲ့တော့ဒါလေးဆိုလို့ရှိရင်လည်းတစ်ပုံရတာအဆင်ပြေပါတယ်သို့မဟုတ်ကိုကကင်မရာပါမတည်ချင်ဘူးဆိုလို့ရှိရင်တော့ကျွန်တော် recommend လုပ်တာတော့ဖုန်းကောင်းကောင်းလေးဝယ်လိုက်ပါလို့ကျွန်တော်ပြောချင်ပါတယ်။ဖုန်းကင်မရာတွေကလည်းအခုတော့အရန်ကောင်းလာပါပြီ။အဲ့တော့ဖုန်းဝယ်တဲ့အခါမှာဒီကင်မရာတွေကြည့်လို့ရှိရင်ကင်မရာအနည်းဆုံး3လုံးပါတဲ့ဟာဝယ်ပါလို့ကျွန်တော်ပြောချင်ပါတယ်။ Ultra Wide ရယ် Normal ရယ် Tele ရယ်ပေါ့နော်။အဲ့လိုမျိုး3လုံးပါတဲ့ကင်မရာဆိုလို့ရှိရင်တော်တော်လေးရဲလို့ရပါတယ်။အဆင်ပြေပါတယ်။ကိုကြိုက်တာလည်းဝယ်ပါ။ Android တဲမှာလည်းရှိတယ်။ iPhone တွေဆိုလို့ရှိရင်လည်းကျွန်တော် 11 series ဆို 12 series ဆိုတာလည်းရှိပါတယ်။ဒါမဲ့တင်ကပေါ့ပေါ့ပေါ့ပါအတွက်ပဲမဟုတ်ပဲနဲ့ Professional ဆက်ဆံသွားခြင်းနဲ့နောက်ပိုင်းမှာကျွန်တော် client နဲ့ရိုက်ချင်တယ် upgrade တွေလုပ်ချင်တယ်ဆိုလို့ရှိရင်တော့ interchangeable lens camera တွေအဝေးပါလို့ကျွန်တော်ပြောချင်ပါတယ်ဆိုတော့ interchangeable lens camera တော့ပါကြီးလေဆိုတော့ဒီလိုမျိုး camera နေပြီးတော့ lens ဖြုတ်လဲလို့ရတဲ့ camera တွေကို interchangeable lens camera လို့ခေါ်ပါတယ်ဒီမျိုးစားမှာ DSLR နဲ့ mirrorless ဆိုပြီးတော့နှစ်မျိုးရှိပါတယ် DSLR mirrorless ဘာကွာလဲသိချင်လို့ရှိရင်တော့ comment ထဲမှာကျွန်တော် link ချပေးထားပါမယ်အဲ့တော့ဒီလိုမျိုးလန်းစီကိုဖြုတ်လဲလို့ရတဲ့ကင်မရာတွေကဘာထူးခြားပါလဲဆိုတော့ခြားလန်းစီတက်မယ်ဆိုလို့ရှိရင်ကျွန်တော်ဘာဖြစ်မလဲဆိုတော့ပုံထွက်တွေကွာသွားမယ်လှုပ်ထွက်တွေကွာသွားမယ်အဲရရတဲ့ feeling တွေကွာသွားမယ် angle တွေကွာသွားမယ်စသဖြင့်ပါနော်အဲ့တော့ကိုရိုက်မဲ့ဓာတ်ပုံရဲ့ final result ကကွာသွားလိမ့်မယ်ဒါကြောင့်ကျွန်တော်လန်းစီဖြုတ်လဲလို့ရတယ်။အော်လန်းစီဖြုတ်လဲလို့ရဆိုတော့ဒီတိုင်းရောရိုက်လို့မရဘူးလားလို့မြင်ကြတယ်။လန်းစီပေါ်ပါပဲနဲ့ဓာတ်ပုံရိုက်လို့ရတာ။ဒါတော့ရတယ်ပေါ့နော်ဒါပေမဲ့ဓာတ်ပုံကတော့ဘာမှထွက်မှာမဟုတ်ဘူး။ဆိုတော့ဒီလိုမျိုးလန်းစီလိုပါတယ်။ဟုတ်ပြီအဲ့တော့ interchangeable lens camera ကိုဝယ်မယ်ဘယ် brand တွေကဝယ်ရမလဲပေါ့နော်ဘယ်တော့တန်ဝယ်ရမလဲမြင်ကြပါလေအဲ့တော့ကျွန်တော်နေနဲ့ပြောချင်တာတော့ကင်မရာဝယ်ပြီဆိုလို့ရှိရင်အနည်းဆုံး100သိန်းလောက်တော့သုံးသိန်းနဲ့100သိန်းအောက်ဆိုလို့ရှိရင်တော့ကျွန်တော်တိတ်ပြီးတော့ budget ကမလောက်ဘောနော်အဲ့ထပ်စားလို့ရှိရင်တော့ဖုန်းထဲမှာပဲကိုကပို့သုံးနေတာပို့စီမယ်လို့ထင်ပါတယ်အဲ့တော့ကိုက100သိန်းအထက်ရှိပြီဘာကင်မရာဝယ်ရင်ကောင်းမလဲစဉ်းစားနေတဲ့လူတွေအတွက်ကျွန်တော်အောက်မှာနောက်ထပ် link တစ်ခုချပေးထားမယ်အဲ့ link မှာဘယ်ကင်မရာဝယ်ရင်ကောင်းမလဲဆိုတဲ့အကြောင်းကိုကျွန်တော်အသေးစိတ်ပြောပြပေးထားပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ခုနပြောတဲ့ဒီကင်မရာ body ရပြီပေါ့နော်အဲ့တော့ဒီအရှိမှာဘာ lens တက်ရမလဲအဲ့လိုမြင်ကြပါတယ်ဘယ် lens အကောင်ဆုံးလဲပေါ့နော် beginner တွေအတွက်ဘယ် lens အကောင်ဆုံးလဲလို့မြင်ကြတယ်အဲ့ဒီအဖြေကဘာလဲဆိုတော့ကျွန်တော်ဒီကင်မရာ company အားလုံးကဒီ body တွေရောင်းလို့ရှိရင်အရှိမှာ lens လေးကိုတွဲရောင်းနေရှိပါတယ် one set တွဲရောင်းတာပေါ့နော်အဲ့ one set တွဲရောင်းတဲ့ lens ကို kit lens လို့ခေါ်ပါတယ်ကြားဘူးကြမယ်လို့ထင်ပါတယ်အဲ့တော့ဥပမာပြပြမယ်ဆိုလို့ရှိရင်ကျွန်တော်စီမှာရှိတာ Nikon D3200ဒါအရင်69လောက်တော့ထွက်ခဲ့တဲ့ beginner camera ပေါ့နော်အခုတော့ဝယ်လို့တော့မရတော့ဒါပေမဲ့သူ့မှာပါတဲ့ kit lens ကပါလဲဆိုတော့ 18-55 kit lens ဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ body တလုံးရပြီရှင်းမှာ kit lens တလုံးရပြီဘာလို့လိုသေးလဲပေါ့နော်ဘာလို့လိုသေးလဲဆိုတော့ဘာမှလိုတော့ပါဘူးဒီဘက်ဗီလာမှာ SD card လေးကိုထည့်မယ်ပြီးလို့ရှိရင် camera ကို battery လေးထည့်မယ်အဲဆိုရှင်ဓာတ်ပုံလေးစရက်လို့ရပါပြီအဲ့တော့ဓာတ်ပုံလေးစရက်ပြီဆိုရင်ပထမဆုံးလေးလာတင်တာဘာလဲဆိုတော့ဒီကိုရက်နေတဲ့ kit lens ရဲ့အကြောင်းပါအဲ့တော့ခုနပြောသလိုပဲကျွန်တော်ရဲ့ဒီ kit lens က 18 ကနေ 55mm lens ဖြစ်ပါတယ်အဲ့တော့ကျွန်တော် 18mm မှာထားပြီးတော့ကျွန်တော်ချောင်းကြီးပေါ့နေချောင်းကြီးမှာဆိုလို့ရှိရင်မြင်ခွင်းနေနေကျတယ်ဒီ18ကနေပြီးတော့ကျွန်တော်တို့55ဒီလှည့်လိုက်တဲ့ချိန်မှာဖက်ဖက်တော်လဲဆိုတော့ဇွန်းဝင်သွားတယ်မြင်ခွင်းကျင်းသွားတယ်ပေါ့နော်အဲ့တော့ telephoto bat သွားတယ်လို့ပြောတယ်အဲ့တော့ကျွန်တော်အခုတစ်ခုလေးလာရလိုက်ရပြီအဲ့ဒါပါလဲဆိုတော့ millimeter နည်းလို့ရှိရင်မြင်ခွင်းကျဲတယ်မီလီမီတာများရင်မြင်ကွင်းကျင်းတယ်ဒီမီလီမီတာတွေကိုကျွန်တော်ကင်မရာအသုံးလုံးနဲ့ဘယ်လိုခေါ်လဲဆိုတော့ focal length လို့ခေါ်ပါတယ်အဲ့တော့ focal length နည်းရင်မြင်ကွင်းကျဲတယ်
focus lens များရင်မြင်ကွင်းကျင်းတယ်အဲ့တော့ဘယ် focus lens အကောင်းဆုံးလဲပေါ့နော်အဲ့တော့ဘယ် focus lens အကောင်းဆုံးရလို့မရှိဘူးကိုရိုက်ချင်တဲ့ပုံပေါ်မူတည်ပြီးတော့ focus lens ကိုရွေးပြရမှာဖြစ်ပါတယ်ဥပမာကိုက wide angle နဲ့ပေါ့နော်မြင်ကွင်းအခြေအနေပြချင်တယ်တိုက်ခန်းကြီးတွေခန်းမကြီးတွေအဲဒါမှမဟုတ်ကျွန်တော်တို့ရှုခင်းအခြေအနေတွေကိုပြချင်တယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ focus lens နံပါတ်နည်းတဲ့ပေါ့နော် wide angle ဖြစ်တဲ့ lens နဲ့ရိုက်အောင်ဖြစ်ပြီးတော့ကိုရက်ချင်တဲ့ subject ကအဝေးမှာပေါ့နော်ခက်လန်းလန်းမှာရှိတယ်ဘောလုံးပွဲပဲထားပါတော့အဲ့တော့ဘောလုံးပွဲမှာကျွန်တော်တို့ဘောလုံးကွင်းထဲဝင်ပြီးတော့ဟိုဘောလုံးကန်နေတဲ့လူတွေကို wide angle နဲ့သွားရိုက်ဖို့တော့အဆင်မပြေဘူးဟုတ်တယ်မလားအဲ့တော့ကျွန်တော်ဒီဘောလုံးကွင်းအပြင်ကနေပြီးတော့လှမ်းရိုက်လို့ရမယ်အဲ့လိုမျိုးချိန်ကြလို့ရှိရင်ကျွန်တော်တို့ zone အရှိဆွဲလို့ရတဲ့ lens တွေ telephoto lens တွေကိုသုံးဖို့လိုသားမယ်Okay, အဲ့တော့ congratulations ပါ သင်အခု focal length ကဘာလဲဆိုတော့နားလည်ပါပြီ။အဲ့တော့ 35mm နဲ့ 50mm ဘာကွာလဲ50နဲ့ 85 ဘာကွာလဲလို့မင်းကြမလို့တော့ဘူး။ 35နဲ့ 50 ဘာကွာလဲလို့သိချင်ကိုယ့်ရဲ့ kit lens မှာ 35 ကိုထားပြီးတော့ချောင်းကြည့်လိုက်ပြီးရင် 50 ကိုလှည့်ပြီးတော့ချောင်းကြည့်လိုက်ဆိုတော့ဘာကွာလဲဆိုတော့အဲ့ဒါကွာပါလေ။ဟောမင်းဟာကြီးက10သိန်းလောက်ပေးပြီး zoom ကတော်တော်လေးပဲဆွန့်လိုက်ရတယ်။ဟာတဲ့ပုံစံချင်းမလို့လို့။အာအဲ့လိုမျိုးဆိုလို့ရှိရင်lens ထပ်ဝင်ရမှာဖြစ်ပါတယ်။ဥပမာဒီ lens ပေါ့နော်။ဒီ lens ကအရှည်ကြီးပဲ။ဒါက80-200mm lens ဖြစ်ပါတယ်။အဲ့တော့ဒီ lens က 80mm နေပြီးတော့ကျွန်တော်တို့ 200mm ကြီးဆွဲလို့ရတယ်။ lens ကိုတိုင်ကအရှည်ကြီးပဲပေါ့နော်။အဲ့တော့သူကအဓိကဘာသုံးလဲဆိုတော့ telephoto lens လို့ခေါ်တယ်။ဒီမျိုးခက်လန်းလန်းက subject တွေကိုရိုက်ချင်ရင်သုံးတဲ့ lens ဖြစ်ပါတယ်။အဲ့တော့ဒီ 80-200 lens နဲ့ကျွန်တော်တို့ကမြင်ကွင်းကျယ်တွေရိုက်ချင်လို့ရှိရင်လို့မြင်ပါဘူးဒီကောင်ကတယ်လီဖိုတိုလန်းဖြစ်ပါတယ်အဲအကြောင်းကျွန်တော်တို့ professional photographer တွေကလန်းစ်တစ်လုံးထဲနဲ့မပြီးပဲနဲ့ကျွန်တော်တို့မြင်ကွင်းကျယ်အတွက်တစ်မျိုးမြင်ကွင်းအကျက်အတွက်တစ်မျိုးစသဖြင့်လန်းစ်3 4 5မျိုးဝယ်ရဖြစ်ပါတယ်ဒါပေမဲ့ခုနပြောသလိုမျိုးလန်းစ်ရဲ့အများကြီးဝယ်မယ်ဆိုလို့ရှိရင်ဒါဈေးလည်းအရင်ကြီးတယ်ပတ်စံရင်အများကြီးလည်းကုန်မယ်ဆိုတော့အဲ့လိုမျိုးဝယ်မယ့်အစား beginner တယောက်တည်းဒုတိယလန်းစ်ပေါ့နော် kit lens ပြီးရင်နောက်ထပ်ထပ်ဝယ်တဲ့လန်းစ်ကဘာလဲဆိုတော့ 50mm f1.8 လန်းစ်ဖြစ်ပါတယ်ဒီ lens က brand မျိုးစုံမှာရှိပါတယ်ဈေးနဲ့ပြောမှဆိုလို့ရှိရင်လည်း2သိန်း3သိန်းဝန်းကျင်ပါเนาะအဲ့လောက်ဆိုလို့ရှိရင်ဝင်ရပါပြီအဲ့တော့ကျွန်တော်မှာရှိတာတော့ 55mm 1.8 ပေါ့เนาะဒါတနည်းလေးဈေးတော့ပိုများတယ်အဲဒါမဲ့ဒီလိုမျိုး lens ဖြစ်ပါတယ်ဒီလိုမျိုး lens ကဘာလဲဆိုတော့ zone ဆွဲလို့မရပါဘူးဘယ်လို zone ဆွဲလို့မရတဲ့ lens zone ဆွဲလို့မရတဲ့ငါဘာလို့မခိုင်းရလဲအမင်းကဈေးထည့်တာရောအေးဟုတ်လေပုံပေါ်ကမြင်ဈေးထိုးတာပေါ့ခဏလေးငါဆက်ပြောပြမယ်အဲ့တော့ဒီလိုမျိုး lens တွေက prime lens လို့ခေါ်တယ် prime lens တွေက zoom ဆွဲလို့မရပါဘူးဒါပေမဲ့ zoom ဆွဲလို့မရတဲ့ lens ကဘာတွေအားသာလို့ဝယ်ရမှာလဲပေါ့နော်ဘာအားသာလဲဆိုတော့ဒီ lens တွေက aperture အကြီးဖွင့်ရပါတယ် aperture ဆိုဘာလဲဆိုတော့ဒီ lens ရဲ့အပေါက်ပေါ့နော်အဲ့တော့အဲ့ lens အပေါက်ကိုအကြီးဖွင့်ရင်ဘာဖြစ်တယ်လဲဆိုတော့ကျွန်တော်ရိုက်မဲ့ပုံတွေရဲ့ background တွေကဝါးသွားမယ်ရှေ့ကြည့်နောက်ဝါးတယ်နောက်ခံဝါးဝါးလေးတွေ portrait effect တွေပေါ့နော်ဒီလိုမျိုးဓာတ်ပုံတွေကိုရေးနေရဖြစ်ပါတယ်အဲ့တော့ကျွန်တော်တောင်းဆိုလို့ရှိရင်ဒီ prime lens ကြီးစဝယ်ပြီးကလေးကကျွန်တော်ဒါအိမ်မဲရိုက်တာပါနော်ရှိသမျှပုံတွေအားလုံးကိုရှေ့ကြည့်နောက်ဝါးတွေလိုက်ရိုက်အရင်နဲ့ပြောင်းဖို့ကောင်းပါတယ်ဆိုတော့ beginner တယောက်အနေနဲ့ဒုတိယ lens ကိုဝယ်ပြီးဆိုလို့ရှိရင် 50mm 1.8 prime lens ကိုဝယ်ကြပါ Okay အဲ့တော့ကင်မရာလည်းရပြီ lens နှလုံးရပြီဆိုတော့ setting တွေပေါ့နော်ဘယ် setting တွေဘယ်လိုထားပြီးရမှာလဲပေါ့အဲ့ဒါမြင်ကြပါတယ်အဲ့တော့ setting တွေကိုကျွန်တော်ဒီ video မှာရှင်းပြလို့ရှိရင် video ကအရင်ကြီးရှည်သွားလိမ့်မယ်အဲ့တော့ကျွန်တော်မရှင်းပြဘဲနဲ့CAC TV ကကိုမင်းသက်ကိုရဲ့ဗီဒီယိုလေးကိုကျွန်တော်ပြန်ပြီးတော့ညွှန်ချင်ပါတယ်။အဲ့ဗီဒီယိုမှာဒီ setting တွေအကြောင်းကို relay ကူကူလေးဖြစ်သွားအောင်ရှင်းပြထားပါတယ်။နောက်ပြီးတော့ကျွန်တော်ရဲ့ page မှာလည်း photography tutorial ဆိုတဲ့ video app ရှိပါတယ်။အဲ့တဲ့ကဗီဒီယိုတွေအားလုံးကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့ setting တွေအကြောင်းနားလည်သွားမယ်လို့ထင်ပါတယ်။ဒါမဲ့ကိုကဒီထက်ပို့ပြီးတော့လေ့လာချင်တယ်ပေါ့နော်။ဒီထက်ပို့ပြီးအသေးစိတ်ကြာသိချင်တယ်။ဒါနဲ့ advanced page အပိုင်းတွေသိချင်တယ်။ photo editing အပိုင်းတွေမှာသိချင်တယ်။ lighting အကြောင်းတွေ composition အကြောင်းတွေဒါတွေပါသိချင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့တင်တဲ့လေးနဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်ကျွန်တော်တင်တဲ့က Camera Academy မြန်မာဆိုတဲ့ကျောင်းမှာ Basic Photography Online Course ဆိုတဲ့တင်တဲ့ကျွန်တော်ဖွင့်ထားပါတယ်ဒီတင်တဲ့မှာကျွန်တော် Beginner တွေအတွက်တီးတန့်လေးဖန်တီးထားတဲ့ Course Online လေးရှိပါတယ်အဲ့မှာကျွန်တော် Camera ရွေးချယ်ပုံကနေစပြီးတော့ Camera အသုံးပြုပုံ Camera Technical နောက်ပြီး Creative ဘိုင်းနေ Composition အပိုင်းနေ Color Theory အပိုင်းနေ Lighting အကြောင်းနေနောက်ပြီးတော့ Photo Editing အထိပါကျွန်တော်တင်ပြတာရှိပါတယ်အဲ့တော့အဲ့တင်တဲ့ကိုစိတ်ဝင်စားတယ်အခုပဲတက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ page messenger မှာလာပြီးတော့ဆက်သွယ်ပေးမယ်လို့ရပါတယ်။ Okay အဲ့တော့ဒီ video အဆင်ပြေမယ်လို့ထင်ပါတယ်။ဒီ video ကအထောက်အပံ့ပြုခဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ video ကို like လုပ်ပေးခဲ့ပါ။ပြီးလို့ရှိရင်တခြား beginner တွေလည်းသိတော့ video ကို share ပေးဖို့မိတ်ပါနဲ့။ဒီလိုမျိုးနောက်ထပ် photography နဲ့ပတ်သက်တဲ့ tutorial တွေကိုထပ်ကြည့်ရှင်တယ်ဆိုလို့ရှိရင်လည်းကျွန်တော် page ကို follow လုပ်ထားဖို့မိတ်ပါနဲ့။
ားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုပြန်ကြမယ်ဘိုင်ဘိုင်